အာဟိုလိုက်လို့လည်းလူချင်းချင်းတော့သိရနော်ပင်မန်းတာပေါ့နော်ပင်မန်းဆိုတော့အဲ့လိုမျိုးပင်မန်းနဲ့ပြောလို့ရှိလို့ရှိရင်ချွေကြရင်တို့စိုက်ကားတန်းနေမှာလားနင်တို့ထင်းသောဖွေကြည့်လိုက်ပါလားဆိုတော့မဟုတ်ဘယ်အလုံးမှမဆိုပါဘူးကြည်တော့သူများလို့ကိုလည်းဝေးမဖတ်အောင်အာကိုရီအလုံးဆိုလို့ရှိရင်သူ့အတိုင်းတာနဲ့သူကစိတ်ပင်ပန်းမှုကရှိကြတယ်ရောင်းတယ်ဆိုတာဒီလိုမျိုးပြိသက်နဲ့တာထိတွေ့လိုက်ဆိုတော့မအားလို့ဒီခေတ်မှာပေါ်တာလေအမားတို့ခက်ကမရှိဘူးအဲ့လိုဆိုတော့သူတို့အနေနဲ့လည်းဒါအဲတချို့ကြောင့်ရေဒနာဆုကျင်လို့ပဲဖြစ်ဖြစ်အမားတို့ချစ်လို့ပဲဖြစ်လာအားပေးတာအဲ့လိုမျိုးဆိုတော့အမားတို့အဲ့လိုကိုယ့်ကိုယ်လက်စိတ်ခွင့်လို့လည်းမခံယူပါဘူးတဘာဝစမမှုအတွက်ကိုရိုင်းချစ်ညစ်နေကြမလို့တော့ပါဘူးနရက်အီယာဘတ်ဆောင်တုံးတဘာဝအုံးလို့မြန်မာပြည်တွင်ပထမအဦးဆုံးထုတ်လုပ်သည်လိုင်စင်ရတော့အဓိကပြောမယ်ဆိုရင်ပကြီးကြောင့်ပြည့်ပြစ်တာကိုကကိုဆိုမလွင့်တော့ဘူးဆိုပြီးတော့လေကိုကကိုရေဒနာခက်ပြီးတော့အဲ့လိုရောင်းနေတဲ့ကိုဆိုင်လေးတစ်ခုလုပ်ဖို့ရည်ရွယ်ချက်နဲ့ပေါ့သွားနေတဲ့အချိန်မှာပကြီးကနေပြီးတော့အဲမအဒါလေးပေါ့နော်ဒီရေဒနာလိုက်ကလေးအမနဲ့လိုက်တယ်ဆိုပြီး तू आ चेतु ရှိတယ်ခုပေါ်မှာဘာလို့ဆိုတော့ तू आ ဆက်ချိန်ပြရလေအမှန်ဆိုရင်ကျောကမလွင့်ကျင်တော့ဘူးဆိုတော့အဲ့လို stress လည်းများလို့ပေါ့နော်အဲဒါပေမဲ့ကြီးကပြောတာ design နဲ့ဆိုင်နဲ့လွင့်ကြည့်ပါ design တွေကပေါ့နော်မိသားစုလိုပဲဆက်ဆံလို့ရတယ်အဆင်ပြေတယ်ပေါ့နော်အဲ့လို့ဆိုတော့ကြီးပြောတာကြောင့်အဓိကလွင့်ပြသွားတာကြီးကချိန်ပြတာပေါ့ခုကြီးတို့လက်ရှိလွင့်နေတဲ့ဆိုင်တွေကကြတော့လေအာတို့ကအဲ့ဒီဟိုပိုင်ရှင်မမတွေကကြတော့တို့ကအဲ့လိုမျက်နှာကြီးမျိုးတွေစိုက်တာပေါ့နော်မကြီးတို့လိုမျိုးရတနာနဲ့လိုက်တဲ့လူပေါ့ကိုကိုပြောတာတော့မဟုတ်တချို့ကြီးကမကြီးတို့ရတနာနဲ့လိုက်တယ်လို့ပြောကြတော့အာညီမလေးဘသူများမျိုးလုံးနဲ့မှမြင်သေးဆိုကိုကမကြိုးလိုက်တယ်ဆိုကြည့်ကြည့်ဘူးပဲရတနာနဲ့ဒါနဲ့လိုက်တယ်ဒါလည်းချက်တည်းရှိရဲဆိုတော့လေအမကမလွင့်ချင်တော့ဘူးဆိုပေမဲ့ကြီးကအမရဲ့လွင့်လိုက်ပါလို့မပြေပြီးတော့အမနဲ့ပကြီးနဲ့မျက်နှာပေါက်ကလည်းနည်းနည်းတော့မျက်နှာကြီးမျိုးတွေဆိုမျက်နှာကြီးမျိုးတွေဆိုမလွင့်ပေးပါလို့အာကြီးကပြောနေတယ်တော်တော်ပြောယူရတယ်မကြတော့သူကအာဒီစိတ်တဲ့ရောင်းမရလို့ရှိလို့ရှိရင်ကြီးတို့အဲ့အားမားလည်းဖြစ်တယ်လို့ကြီးတို့လည်းဖြစ်တယ်လို့ပြန်သမားရရနဲ့စိုက်ကူရှိရယ်ဖီလင်းရှိရယ်အာရင်ဘက်နဲ့အလုံးလုံးကြာဖြစ်တဲ့အတွက်အာတချို့ကိုယ်နဲ့ကီးမကိုက်တဲ့အာဆိုင်ရှင်မျိုးလုပ်ငန်းရှင်မျိုးတွေနဲ့ဆိုလို့ရှိရင်ကြိုစိတ်အစ်စ်မပြေလို့ရှိရင်အားကြိုက်ဆက်မလုပ်ချင်တော့အောင်စိတ်ဆင်းရဲရတယ်တော့ကရောက်ရတယ်ရှိရောအဲ့လိုမျိုးမရှိဘူးမားဘာဝါရီမှမရှိဘူးစိတ်ပြည့်စုံမှုမရှိဘူးရောင်းရတယ်ဖြစ်စေမြောင်းရတယ်ဖြစ်စေအဆင်ပြေတဲ့ဆိုင်ုံပဲကြီးကရွေးပြီးတော့မမကိုအာကန်လန်းပေးတာလို့အဲ့ကြောင့်မမလုပ်ကြည့်ပါဆိုပြီးအခုအလုပ်ဖြစ်နေအောင်မားလည်းဟာမကွေးပါဘူးအစကွေးနေမဘာမားတို့ကကြတော့အမားတို့တချို့ကကြတော့အမားတို့ကိုချစ်လို့အမားတို့ဆိုရင်နိပြတော့ကမှလည်းကြပြီဆိုတော့လေအဲ့လိုမျိုးအာရောင်းတယ်ဆိုတာဒီလိုမျိုးပြိသက်နဲ့တာထိတွေ့လိုက်ဆိုတော့မမတို့ဒီခေတ်မှာပေါ်တာလေအမတို့ခက်ကမရှိဘူးအဲ့လိုဆိုတော့သူတို့အနေနဲ့လည်းဒါအဲတချို့ကြောင့်ရေဒနာဆုကျင်လို့ပဲဖြစ်ဖြစ်အမတို့ချစ်လို့ပဲဖြစ်လာအားပေးတာအဲ့လိုမျိုးဆိုတော့အမတို့အဲ့လိုကိုယ့်ကိုယ်လက်စိတ်ခွင့်လို့လည်းမခံယူပါဘူးအဲကိုယ့်ကိုလာပြီးတော့ဟိုဘောနော်ဒီမှာပကြီးကချိတ်ပေးလို့အမကိုအကြီးကကမ်းလန်းပြီးတော့အကြီးကပဲအကုန်လုံးဆက်သွယ်ပြီးတော့အမဆိုင်လေးနဲ့လုံးလုံးဖြစ်နေတဲ့ဟိုဆက်သွယ်ပြီးတော့အမလည်းလုံးဖြစ်တာဆင်းလည်းပြေတယ်အဲ့တော့ကိုယ့်ကိုယ်လည်းအဲ့လိုမခံယူဒါပေမဲ့အကောင်းဆုံးတော့ပေါ့နော်မအားတော့စိတ်ထည့်ပြီးတော့စူးစမ်းပြီးတော့ရောင်းတယ်ကိုပစ္စည်းကိုသဘောထားပြီးရောင်းတဲ့အတွက်ရောင်းရပါတယ်ဆက်ပြီးပါတယ်ဘယ်အရာမဆိုပေါ့နော်ပကြီးပြောကြီးကအမကိုဘလို့ဝဲဆက်သွဲပြီးဆက်သွဲပြီးမမစူးစမ်းလို့ရှိရင်လည်းတစ်ခေါက်ပဲရမှာပေါ့ဟိုအမကိုတိုင်ကလည်းစမ်းလဲရှိရယ်အာစားပြီးတော့အဖွင့်မာတယ်ရောင်းရတယ်ဆိုင်ရှင်ကလည်းစိတ်ချမ်းသာတယ်ဆိုတော့ကိုလည်းဝမ်းသာတာပေါ့နော်ဟိုနှုတ်ဤဆောင်ပါခြင်းနဲ့ကိုပြောလိုက်တဲ့အရာတစ်ခုဒီမတ်အတွက်အရင်စစ်ပြီးသွားဆိုကိုလည်းဝမ်းသာတယ်အဓိကကိုကိုတိုင်ကလည်းဟိုဘဒူးပဲဝိုင်းပြီးပြောပေးလို့ကိုဒီနေရာပဲရောက်နေပြီဆိုမစူးစမ်းလို့ရှိရင်ဘယ်နေရာမှရရှိအကြိုင်မကန်ဘူးပေါ့နော်အဲကြောင့်မို့မဆိုလည်းရန်စူးစမ်းရင်နှစ်ယောက်ရှိနှစ်ယောက်နဲ့ရောက်မယ်သုံးယောက်ရှိသုံးယောက်နဲ့ရောက်မယ်မလည်းအဲ့လိုစိတ်တက်မှာပဲပေါ့နော်အဲသူ့သဘောကြတာငကိုလေးကမလေးအမအဲ့လိုကိုကအာလိုက်စေးရောင်းတဲ့သူတွေကိုအမှမထက်တော့ရောင်းကြအများကြီးပေါ့နော်အဲမထက်ဆိုရင်ကိုတက်ဝါတပါရှိတယ်သဘောကြတယ်မထက်ကြစကားပြောချွတ်ချွတ်နေတယ်သူကြတော့ကိုနဲ့တိုက်တူတယ်အစကားပြောရင်အဲ့လိုကိုမင်းလေးလေးဝန်တိုင်းကျဲဝယောက်ျားကြီးလိုပဲဂျီလဲကိုနေလိုပဲတဟားဟားပေါ့အဲ့လိုမျိုးဆိုတော့တိုက်တူတဲ့ခါကျတော့သူ့လိုက်ကိုကြည့်ပြတယ်ကြည့်ပြတဲ့ခါကျတော့ဘာဖြစ်လဲဆိုတော့ဟိုလေတချို့ရောင်းတာတွေကလေဟိုဘယ်လိုပြောမလဲမျက်နှာအကြည့်လက်ရှိမှပေါ့နော်လူကလေအဲသူမျက်နှာအားလာရှိတယ်အဲ့ဒါကိုသဘောကြတာအဲသူကအမြဲပြောတယ်အကြည့်မျက်နှာအားလို့ဟိုပြုံးလိုက်လှတယ်လို့ပြောမျက်နှာတီးပဲမအားလို့မျက်နှာတီးတယ်မအားတော့တူတာဒါပေမဲ့ကိုကိုကလည်းပြောတာမဟုတ်လူကပြုံးရင်ချစ်တယ်ဘာလို့ဆိုတော့မျက်နှာတီးတော့တယ်တီးတော့လေအနေတီးတော့ဒါပေမဲ့ပြုံးလိုက်ရင်သူကမျက်နှာကြည့်လက်ရှိတယ်ပြောပေါ့နော်ပြီးတော့သူ့ရဲ့စိတ်ဓာတ်ကိုလေးစားတယ်ဘာလို့လဲဆိုတော့သူကဟိုသူတယောက်တည်းဒီဆိုင်မှာရှိနေတာအမှန်ဆိုရင်တကယ်ဆိုသူခေါ်ပေးမှရမှာဒါပေမဲ့အမအိုးဆက်တယ်လို့မရဘူးဆိုသူကချိတ်ပေးတာလေအဲ့တော့ကိုတယောက်တည်းနေမဟုတ်ဘူးတကယ်လဲဟိုအဆင်ပြေအောင်ပေါ့နော်သူကကြားထဲညှိပေးတယ်အကုန်လုံးပေါ့နော်အဲ့လိုပေးတယ်အဲ့ဒါကတောင်းတန်ကိုစိတ်ထားနေလုံးလို့မရဘူးငါကိုစိတ်ရင်းကောင်းမှာဟန်ဆောင်လို့လည်းမရဘူးစိတ်ထားကောင်းနေဆိုတာကဟန်ဆောင်လည်းခဏပဲအမစိတ်ပုတ်တဲ့ဟာပေါ်လာတာပဲအဲ့တော့သူ့ရဲ့စိတ်ထားကောင်းတဲ့ဟာအမမြင်ရတယ်အများတန်းသူ့လိုက်တွေမှာမြင်ရတယ်သူ့အင်တာဗျူးတွေမှာမြင်ရတယ်ပြီးတော့သူဆက်ဆံတဲ့ပုံကသူအထက်လူမှမဟုတ်ဘူး
အောက်ကလူတွေရောသူရဲ့မိကက်သမားတွေမိကက်ဆရာတွေကိုသူဘယ်လိုဆက်ဆံလဲအဲ့ဒါအရေးကြီးတာလေလူတယောက်ရဲ့ဆက်စပ်ဟာပေါ့နော်အတင်းစိတ်ကိုသိချင်လို့ရှိရင်အပေါ်အထက်ကလူဆက်ဆံတဲ့ပုံစံကြည့်လို့မရဘူးသူရဲ့အောက်လက်ငယ်သားတွေသူ့အိမ်မှာနေတဲ့လူတွေသူဘယ်လိုမျိုးတွေပံ့ပိုးပေးရဲဆိုတော့အမအမြဲတမ်းသူ့ကိုကြည့်နေတော့မြင်နေရတဲ့ခါကျတော့အဲ့သူ့စိတ်တက်တွေလေးစားတယ်တိုင်းမဆောင်ဘူးဆုံးမဆောင်ဘူးမနဲ့ဆိုအရင်တော့ကဘာကြီးလို့စပြီးလို့ညလာတော့မအောင်လေမနဲ့တူလေအရင်တော့မင်းသားလေးတွေကလေမနဲ့တူလေမနဲ့တူလေဆိုအမြဲပြောတိုင်းပဲမနဲ့ကကားရိုက်မဆုံးအပြင်မှာလဲတခါမှမဆုံးဘူးဥပ္ပယင်းပြောမယ်ဆိုရင်မနဲ့ကနော်ဟိုလိုက်စင်းစားလို့လေစင်းစားလို့မှဆက်တွေ့ဆက်တွေ့ပြီးတော့မအောက်ကိုရှာပြီးတော့ဆက်တွေ့ဆက်တွေ့ဖြစ်တာမမဒီပုံမဲ့ဟိုးရင်တော့မြင်တဲ့ပုံဟိုဗီဒီယိုထဲမှာမြင်တဲ့အတိုင်းဒီအတိုင်းနဲ့မအိုအောင်တော့ဒီတိုင်းပဲကိုယ်သာအိုအိုဟာအမလောကမအိုအောင်ပြီးအမလေအရင်စက်တည်ရှိတယ်စက်တည်ရှိတယ်သဘောကျတယ်မအောင်အကြည့်တဲ့အရင်ရှိတယ်ကိုကြီးရအောင်ဆက်ပါမယ်။မကြီးကအပြုမှုတပြောသူပဲပေါ့။အမားတို့နဲ့ပုံစံတိုက်တူတယ်လေ။တိုက်တူတော့ဥဝင်လင်ဟောတဲ့တိုင်းဒါပေမဲ့ तू ကအဲ့လိုကုနီတက်တဲ့စိတ်ရှိတယ်။အဲ့ဒါမျိုးတွေပေါ့ကိုရင်းနဲ့တူတာလေ။အဲ့လိုအခုဆိုလို့ရှိရင်သူများကိုပေးစင်ကန်းနေတဲ့စိတ်ရှိတယ်။အောက်လက်ငယ်သားတွေကိုပြန်ကြည့်တယ်။အဲ့စိတ်တက်လို့ချစ်တယ်။မကြီးကလေဟိုးရင်တွေကလေအရင်လေလူတိုင်းကတော့ပြည့်စုံချင်ကြရဲဆိုပေမဲ့ချင်းချမ်းသာပြီးတော့အဲ့လိုမျိုးကြီးစိတ်မရှိဘူး။ပင်လေရဲ့အကုန်လုံးတောက်လို့ရတာဖြစ်တဲ့အတွက်ကိုတယောက်တည်းလဲတလောကောင်လုံးပတ်ပြီးတော့အလုံးလုံးလို့မင်းရအောင်အာဆိုင်နေဆိုလို့ရှိရင်လည်းဗကြီးတို့လည်းကြာရှုံးသွားတဲ့တနေ့ဆိုလို့ရှိရင်လည်းဟိုဆိုင်နေကလည်းခေါ်ချင်မှပေါ့အကောင်းဆုံးဗကြီးတို့ရှိစူးစမ်းနေတဲ့အချိန်မှာအကောင်းဆုံးဖြတ်ကျော်ရဲလုပ်တယ်အာကိုယ့်ရဲ့မိသားစုလိုမျိုးဘယ်အလုပ်ကိုမစိုးသဘောထားပြီးလုပ်တယ်အဲ့တော့အာဘသူတွေကိုလိုအပ်နေလဲဘသူတွေကိုညှိုးပေးလို့ရှိရင်ဘသူများအဆင်ပြေသွားမလဲအများကြီးတွေးပါတယ်ဘာလို့လဲဆိုတော့အခုဆိုဗကြီးတင်ခတ်တော့ဗကြီးက၂ရက်တယ်မမ၃ရက်မမ၃ရက်ဟုတ်တယ်မမ၃ရက်ဆိုတော့မအဆင်ပြေရယ်ဘာဖြစ်မမဆိုလည်းတမီးလေးရှိရယ်မမအဆင်ပြေသွားမယ်ပြီးတော့ဆိုင်ရှင်အနေနဲ့ကလည်းမမတယောက်တည်းအဆင်ပြေနေလို့မရအောင်ဆိုင်ရှင်ကလည်းအဆင်ပြေရယ်အဲ့လိုမျိုးဆိုအခုလည်းပီတိဖြစ်တယ်ဝမ်းသာတယ်ပေါ့နော်တိကျပို့ပြီးတော့မမဆိုလည်းပြည့်အများစိတ်ခွန်အားပေးပါတယ်မမနောက်ဆိုင်နေအများကြီးလာလိမ့်မယ်နောက်လုပ်ကအများကြီးလာလိမ့်မယ်အဓိကကျတော့မမရဲ့အားသာချက်ကကြာရန်နာရီနဲ့ရန်လိုက်တာဖြစ်တဲ့အတွက်ဆိုင်ရှင်ကြီးအကောင်လုံးကကြည့်နေကြမောင်ဆိုလို့ရှိရင်လေကိုကစားအရင်တော့မားနဲ့မဆက်တွေ့ခင်မှာမောင်လိုက်တယ်ကိုကကြည့်ထားဆိုအမောင်ဒီချက်ပို့ပြီးတော့အလုပ်ကအများကြီးလာအောင်မာဆိုပြီးတော့အများနဲ့အားပေးတယ်ဟုတ်တယ်အများအားပေးအဓိကဟိုမားနေတဆင့်လဲတခြားလူတွေမားဆိုလဲအဲ့လိုမျိုးကိုယ်လိုမျိုးပဲစိတ်ဆိုတော့သူတွေများဟိုပူညီလို့ရအောင်မလို့ဆိုမားဆိုလဲဉာဏ်တွေးနေတာဆိုတော့လေဒီလိုပဲတိုက်တူတော့တွေ့ကြအာဟိုလိုက်လို့နဲ့လူချင်းချင်းတော့တည်ရနော်ပင်မန်းတာပေါ့နော်ပင်မန်းဆိုတော့အဲ့လိုမျိုးပင်မန်းနဲ့ပြောလို့ရှိလို့ရှိရင်ချွေကြနင်တို့စိုက်ကားတန်းနေမှာလားနင်တို့ထင်းသားဖွေကြည့်လိုက်ပါလားဆိုတော့မဟုတ်ဘဲအလုံးမှမဆိုပါဘူးကြည့်တော့သူများလို့ကိုယ်လည်းဝေးမဖတ်အောင်အာကိုယ်ရအလုံးဆိုလို့ရှိရင်လည်းသူ့အတိုင်းတာနဲ့သူကစိတ်ပင်ပန်းမှုကရှိကြတယ်ကြည့်တော့အလုံးကကြလူပင်ပန်းတာထက်ဆိုင်စိတ်ပင်ပန်းရတယ်ဘာလို့လဲဆိုတော့ကြည့်တော့လူပညာကြီးတစ်ခုနဲ့ပြေးပြီးတော့ကန့်လန့်ပြီးတော့ငှားတာဖြစ်တဲ့အတွက်ကြည့်တော့လည်းရောင်းပေးချင်တာကိုယ်ကဟိုဘလိုပြောမရောင်းရတဲ့နေပစင်ငါဆက်ငါအချိန်ပြေးငါယူလာမယ်ဆိုရဲလူတွေကမပါတော့လူလေးကောင်းအောင်ရောင်းပေးရမလဲဒီနေ့မှာအပကြီးဆိုလို့ရှင်3,000ကိုမပြည့်လို့ရှင်စိတ်ထဲမှာလည်းညီလို့မကောင်းတော့ဘူးတလားငါလေးအဲ့လိုမျိုးဖြစ်အရင်တော့ဆိုကိုက900ရောင်းနိုင်တယ်ဆိုနောက်နေ့ကျရင်1,000ရောင်းနိုင်အောင်ကြိုးစားရယ်ပေါ့နော်ပို့ပို့ပြီးတော့ရော့သွားတာမရှိဘူးပေါ်ရအလုပ်ကိုကျူးစားတယ်အဲ့ကြောင့်စိတ်လည်းပင်ပန်တယ်လူလည်းပင်ပန်တယ်အာရုံကြောတွေအားနည်းလာတယ်ဒီအညောင်းတွေထိုင်လာတယ်ဒီမိကလေးနဲ့ပတ်သက်တဲ့ယောဂါတွေအများကြီးတနေ့က9နာရီ6နာရီထိုင်ရတာဖြစ်တဲ့အတွက်အနည်းချင်းတော့ပင်ပန်တယ်စိတ်ပင်ပန်တာလူပင်ရောလူပင်ပန်တာကန်တယ်စိတ်ပင်ပန်အေးမရောရမှာနော်ဟုတ်နော်အဲ့ဆက်ကြီးရနော်အေးဟုတ်တယ်မဆိုလို့ရှိရင်သူလည်းအဲ့လိုပဲမျက်နှာပြက်လာပြီမဆိုင်ဆောင်လို့မရဘူးဆိုင်ဆောင်လို့မရဘူးနော်ယောဂါလေးအမကိုလမ်းကြည့်လိုက်လို့ရှိရင်မမျက်နှာပြက်ပြီအလိုက်မတော်လို့ပြရအောင်လို့ဆက်ကောင်မလေးကအဲ့လိုဖြစ်နေဒီဆိုလည်းအဲ့လိုပဲသူကလေးဆိုင်ရှင်ကဘာမှဖြစ်ဘူးကိုရီးယားဖြစ်နေတာတခြားအစ်စင်ပဲဆိုရင်ဒီမှာကိုရီးယားမျက်နှာမကောင်းဘူးမမတို့ကကြောက်တက်လုံးလေးဒီအသက်16 17လောက်တည်းကဒီတေးဥဆောင်လုံးကိုလှုပ်လာတာလေအဲကိုက ID တခုကိုစိတ်ထဲမှာဇန်သွင်းလိုက်ပြီးဆိုမှုကမျက်နှာမှာပေါ်ပြရတဲ့လှုပ်ဆိုတော့စိတ်ထဲမှာရှိတဲ့ဟာမျက်နှာကိုချက်ချင်းပေါ်လာဘလုံးမထိတ်လို့မရတာနော်အဲ့ဟန်ဆောင်မှုကလုံးဝထိတ်လို့မရဘူးကိုကလည်းစိတ်မချတော့တောင်းဝင်ကြည့်ပေးရတယ်မဟုတ်အော်ကနေကောမန့်တွေတောင်းမှတ်ပေးရတယ်အမဖိုက်တင်တော့ဘာဖြစ်လဲတော့လာပြီးတော့ तू လိုက်လို့နေနေနော်ဒါအဲ့လိုပဲကိုလည်းလိုင်းကြပြီဆိုပကြည့်လိုက်ကိုပြေးကြည့်တာပကြည့်ဟောချင်နေမလို့လဲလို့ဆိုတော့အားလေးကြောက်တဲ့တယောက်ကလေးဒီလားအဲ့လိုကြည့်ရဆိုတော့ဩ तू ဘီဝါများလား तू ကအဲ့လိုမျိုးစိတ်နေမဟုတ် तू ဘာများခက်ခဲဖြစ်နေလဲပေါ့နော်ကိုဆိုကြည့်ရကိုတယောက်လိုင်းကြရဆိုလို့ရှိရင်သူများလိုက်ပြီးပတ်ကြည့်ရဆိုတော့လေအာသူများမှလည်းလိုင်းအခြေအနေကောင်းလားကိုကအဲ့လိုမျိုးလေးလားကိုတယောက်တည်းဖြစ်နေလားအခါကျ page ကရစ်ကြတာပဲရှိတာဆိုတော့လေဒီအောင်အခုမောက်လည်းပကြည်ရပြပြမမရောင်းရနေလေစိတ်တက်မကြနဲ့အမကမရောင်းရနေတော့မရှိဘူးမသူ့ရဲ့နှုံးသားလေးကဆိုင်ရှင်ကပြန်ပြောလို့ကိုကအမြဲတမ်းစိတ်ချမ်းသာအမအမြဲပန်တယ်သူ့ရဲ့နှုံးသားလေးကရောင်းဖို့ကကြတော့ဘယ်လိုမျိုးလဲဆိုတော့ဟိုပကြည်တို့ကဘာဆောက်ရောင်းမှလည်းမရှိဘူးပကြည်တို့ဘာမှလည်းမရှိဘူးအဓိကတော့အာဖေအဲ live နေတယ်ဆိုရင်ဖျားရှိဖို့ရယ်အာ
အမေကိုကြော်တယ်အမေစိတ်ထဲကအမေမရှိလဲအဲ့လိုကြော်တယ်ပြီးသွားလို့ရှိရင်ကိုယ်နဲ့တမ်းမျိုးမေတ္တာပို့တယ်အတ္တမေတ္တာတုံ့ယူတယ်အဲ့လိုမျိုးပဲပေါ့နော်အဲ့လိုလေနောက်တစ်ခါကျ customer ကိုပို့ပြီးတော့ကျူးဆိုက်ရတယ်ဒီပကြီးတို့လည်းအရင်တော့စပြီးဝုန်းလဲဆိုဖြစ်လာပေါ့ customer ညားလာများအရင်တော့ဆို10တန်းဝယ်ရနေပြီးတော့နောက်ပိုင်း customer ဆိုထောင်ချီဝယ်တဲ့ customer ရှိလာတယ်ဆိုတော့ customer ကိုလည်းစိတ်တစ်ခါကျလို့ရှိရင်ဒီပစ္စည်းတစ်ခုဝယ်ရင်တော့မှမေပြီလာပို့ပြီးမှယူမယ်ဆိုရင်တော့ကိုကအရောက်တော့ပို့ပြီးရတဲ့အပိုင်းလေးကြီးလည်းညားရှိရအဲ့အလေးကစပြီးတော့အာလက်ဆောင်လေးတွေတစ်ခါကြောက်လို့ရှိရင်ကိုကလေဒီယူနေကြိုက်သေးဆိုရင်ဒီယူတော့မှတော့ထည့်ပြလိုက်ပဲအဲ့လိုမျိုးလေးပေါ့နော်ကိုကလေစေတနာပြန်ထားရတယ်ကိုဘက်ကအယူကြီးပဲမရအောင်တရှမာကိုလည်းကိစ္စရမယ်ပြီးတော့ပြီးတော့ဈေးရောင်းရတခုဆိုတာကိုရွေးချယ်တဲ့ဆိုင်နဲ့မှန်ကန်ရတယ်အာဆိုင်ကပစ္စည်းလည်းကောင်းအောင်မယ်ဘကြူလည်းကျူးစားအောင်အားလုံးပေါင်းစပ်မှာသာဟိုပါပေါ့နော်ကိုကအရင်ကျူးစားနေတော့လေဆိုင်မှာ quality မကောင်းဆိုလို့ရှိရင်ပြုလို့လည်းရောင်းအောင်ပေါ့အဓိကဆိုင်လေးတွေလည်းရွေးချယ်မှုလည်းမဟုတ်ဘူးပေါ့နော်ငါကကျိုးငယ်လေးညနေပြီးတော့အခုတက်တီအားပေးတယ်ချစ်ကြတယ်နောက်ပြီးတော့ကျိုးသမီးလေးကိုလည်းချစ်ပေးကြတယ်အဲခုနှစ်သားသမီးအားလုံးကိုချစ်စုများကြီးတင်ပါတယ်အားလုံးစိတ်ချမ်းသာကိုကျမ်းမာပါစေလို့ဆုမကောင်းပို့ပါချင်ဟာကြည်လေးဒီလိုပါပဲခုနှစ်သားသမီးအားလုံးဘာလို့ပကြီးတို့တိုးတက်ပြောင်းလဲလာတဲ့အမညာပေါ့နော်ပကြီးတို့အစ်စ်ပြေရဲ့နေရာကိုရောက်လာဆိုတာလေဒီခုနှစ်သားသမီးအားလုံးဆိုင်နေအဲတော့ကျွန်တော်ကုသိုလ်ကောင်းမှုလုပ်ပြီးဖြစ်ဖြစ်အာဘာပဲလုပ်လို့ပေါ့နော်ခုနှစ်သားသမီးကိုအများကြီးဥဒိတ်ထားပြီးတော့ကျိုးမေတ္တာပို့ပါရဲ့လို့အားလုံးကျမ်းမာပါချမ်းသာပါစေလို့ဆုတောင်းပို့ပါချင်